Okay TBH Labs နဲ့ကြိုဆိုပါတယ်ဖုန်းတစ်လုံးကိုကင်မရာကောင်းမကောင်းဆုံးဖြစ်တဲ့နေရာမှာအဓိကဦးစားပေးတဲ့တစ်ချက်က sensor size ဆိုတော့အဲ့ဒီ sensor size ဆိုတာဘာလဲ Xiaomi ရဲ့ Mi 12S Ultra မှာပါမဲ့ 1-inch sensor ကအရင် Sony Xperia Pro 1မှာပါခဲ့တဲ့ 1-inch sensor ထက်ဘာတွေပိုကောင်းလာမလဲအဲ့ဒါတွေကိုဒီဗီဒီယိုမှာအသေးစိတ်ပြောပြမယ်ဆိုတော့ကင်မရာတစ်ခုမှာပေါ့နော်ပုံရိပ်တွေကိုဖန်တီးဖို့အတွက်အလင်းရောင်ဘယ်လောက်ထိရနိုင်လဲဆိုတာကိုအဓိကဆုံးဖြတ်ပေးတာကသူ့ရဲ့ sensor size ပါကင်မရာရဲ့ exposure balance တွေ dynamic range တွေ sharpness တွေအဲ့ဒါတွေအကုန်လုံးကအလင်းရောင်ကိုဘယ်လောက်ထိဖန်ယူနိုင်လဲဆိုတာရဲ့တနည်းအားဖြင့် sensor size ဘယ်လောက်ကြီးလဲဆိုတာရဲ့ပုံမှာမူတည်တယ် sensor size ကကြီးလေ dynamic range ကကောင်းလေပုံတွေကပို့ပြီးတော့ကြီးလေအဲ့လိုသတ်မှတ်လို့ရတယ်20 megapixel DSLR ကင်မရာပုံတွေကလက်ရှိ108 megapixel smartphone ကင်မရာတွေထက်ပိုကောင်းတဲ့ပုံတွေထုတ်ပေးနိုင်တာအဓိကအဖြစ်ဒီ sensor size ကြောင့်လို့ပြောလို့ရတယ် smartphone တွေကတိတိလေးတွေဗျာနေရာခက်ခဲရှိတယ်ဆိုတော့ sensor size ကိုအကြီးကြီးမထည့်ပေးနိုင်ဘူးများသောအားဖြင့်1/2.55 အဲ့လောက်ပဲထည့်ပေးထားနိုင်တယ်ပေါ့နော် higher end smartphone တွေမှာဆိုရင်1/1.5 inches အဲ့လောက်ထိထည့်ပေးနိုင်တယ်ဖုန်းတွေမှာဆိုလို့ရှိရင် camera sensor size specification ကိုလက်မှတ်နဲ့ဖော်ပြရတယ် half inch to 1/3 inch တို့လိုမျိုးကိန်းဂဏန်းတွေပေါ့နော်အဲ့လိုမျိုးတွေမြင်ရမယ်အပိုင်းကိန်းပုံစံနဲ့ထုံးစံတိုင်းပဲအနောက်ကကဏ္ဍအသေးလေး sensor size ကပိုကြီးလေလို့အသက်မှတ်လို့ရတယ်ဥပမာအဖြစ်နှစ်ပိုင်းတစ်ပိုင်းကလေးပိုင်းတစ်ပိုင်းထက်ပိုကြီးတယ်လက်ရှိအချိန်မှာဖုန်းတွေထဲမှာ sensor size အကြီးဆုံးကXiaomi Mi 11 Ultra မှာသုံးထားတဲ့ 1/1.12 inches Samsung GN2 sensor Sony Xperia Pro 1မှာ RX 100 Mark 7ရဲ့ကင်မရာရဲ့ sensor နဲ့တူတဲ့ 1-inch sensor ကိုသုံးထားတယ်လို့ဆိုပေမဲ့တကယ်တမ်းက 1-inch sensor တစ်ခုလုံးကိုအသုံးမချနိုင်ဘူး။ဘာလို့လဲဆိုတော့ဖုန်းကိုအရင်မကြည့်တော့အောင်အရင်မထူတော့အောင်ဒီဇိုင်းကိုပြန်လုပ်ထားတာဖြစ်တဲ့အတွက်သူ့မှာထည့်ထားတဲ့ lens က image sensor နဲ့အရင်နီးနေပြီးတော့အဲ့ဒီ image sensor က 1-inch sensor တစ်ခုလုံးကို cover မဖြစ်ဘူး။ဆိုတော့ပြောရရင်တကယ်တမ်းအသုံးချလို့ရတဲ့ sensor size က 1/1.31 inches လောက်ပဲရှိတယ်လို့ပြောတယ်။ပြီးတော့သူ့ရဲ့ sensor က12 megapixel sensor ဖြစ်နေပြီမဲ့ထွက်လာတဲ့ image ကလည်း crop ဖြစ်နေပြီးတော့12 megapixel ပုံကိုပဲထုတ်ပေးနိုင်တယ်။ဒီချက်တွေကြောင့် smartphone မှာလောဆယ်အကြီးဆုံး sensor size ကိုပိုင်ဆိုင်ထားတဲ့ဖုန်းက Mi 11 Ultra ရဲ့ 1/1.12 inches sensor ဆိုတော့အခုလက်ရှိချိန်ညာသွားတဲ့ဒီ Mi 12S Ultra မှာပါမဲ့ 1-inch sensor ကရောဘယ်လိုမျိုးဖြစ်မှာလဲဆိုတော့လက်ရှိသတင်းတွေမှာပါတဲ့လောက်ကဒီ Sony IMX989 ဆိုတဲ့ 1-inch sensor ကိုထုတ်ဖို့အတွက် Xiaomi နဲ့ Sony နဲ့ပေါင်းပြီးတော့သူက15 million လောက်အကုန်ကြထခံပြီးတော့ develop လုပ်ထားတယ်ပေါ့နော်သတင်းကောင်းကအခုထွက်လာမဲ့ sensor ကခုနပြောခဲ့တဲ့ Sony Xperia Pro 1မှာလိုမျိုး crop မဟုတ်ဘဲနဲ့ sensor size တစ်ခုလုံးကိုအသုံးချနိုင်မယ်လို့လေဂျွန်ကြီးကပြောထားတယ်ဆိုတော့အရင် Sony ရဲ့ 1-inch sensor မှာအဓိက bottleneck က sensor size ကြောင့်မဟုတ်ဘဲနဲ့ lens နဲ့ sensor ရဲ့ဂျားတွေအကွာအဝေးအရန်ကက်နေလို့ဖြစ်တဲ့ပြဿနာဆိုတော့ဒီပြဿနာကို sensor ပေါ်မှာဘယ်လိုများဖြေရှင်းလိုက်လဲပေါ့နော်အဲ့ဒါတော့စိတ်ဝင်စားသေးရပဲဒါမှမဟုတ် Mi 12S Ultra မှာပဲဒီ design innovation တစ်ခုခုနဲ့အဲ့ဒီအကွာအဝေးကိုတိုးအောင်လုပ်ပေးလိုက်နိုင်လားအဲ့ဒီ sensor သုံးထားတဲ့တခြားဖုန်းတွေမှာရော crop ဖြစ်မှာလားမဖြစ်ဘူးလားလေးစရာတွေတော့အများကြီးပဲစောင့်ကြည့်ရမှာပေါ့ပြီးတော့ဒီတစ်ခေါက် collaboration က Sony က Xiaomi အတွက် customize လုပ်ပေးလိုက်တာမျိုးမဟုတ်ဘူးဒီကောင်ကို co-develop လုပ်တာ co-develop လုပ်တယ်ဆိုတာအနည်းပညာတွေကိုရော cost of development တွေရော company နှစ်ခုစလုံးကညီတူညီမျှအားစိုက်ထုတ်ထားတဲ့သဘောဆိုတော့ Mi 12S Ultra ထွက်လာပြီးရင်ဒီ sensor ကိုတခြား domestic manufacturer တွေဝယ်သုံးလို့ရနိုင်မယ်လို့လည်းပြောတယ်ဆိုတော့ Xiaomi မဟုတ်တဲ့တခြား brand တွေကလည်းဒီ sensor ကိုသုံးလို့ရမယ်ပေါ့နော်ဘယ်သူတွေလိုက်သုံးရမလဲတော့မပြောတတ်ဘူးဒီ IMX989 ရဲ့ resolution ကဘယ်လောက် megapixel ပါမလဲဆိုတော့မသိရသေးဘူး200 megapixel လောက်ထိ high resolution sensor တော့မဟုတ်တော့ဘူးလို့ခန့်မှန်းထားကြတယ် Xiaomi ကတော့ဒီ sensor အသစ်ကအလင်းပိုဖမ်းနိုင်တာတို့ focusing ပိုမြန်တာတို့ dynamic range ပိုကောင်းတာတို့ပြောသွားတယ်ဒါကလည်း sensor size ကြီးတာတွေရဲ့အကျိုးကျေးဇူးတွေပဲပေါ့နော်ထူးထူးခြားခြားတော့မဟုတ်ဘူးပိုပြီးတိတိကျကျပြောသွားတာ iPhone 13 Pro Max ရဲ့ sensor ထက်အလင်းကို86%ထိပိုပြီးတော့ဖမ်းယူလာနိုင်တယ်လို့ပြောတယ်Xiaomi က Leica နဲ့လည်း partnership လုပ်ထားတယ်ဆိုတော့ဒီနှစ်မှာထွက်လာမဲ့ဒီ Xiaomi 12S series မှာ Leica ရဲ့လက်ရာတွေလည်းပါမယ်ဒီ 12S Ultra မှာဆိုလို့ရှိရင် Summicron lens coating သုံးထားမယ်အလင်းပြန်တာကိုရှော့ချပေးမယ် 0.2% reflectivity ပဲရှိမယ်ဘာညာပေါ့ဆိုတော့glare တွေ purple fringing တွေအဲ့ဒါတွေနည်းသွားမယ် Ultra မဟုတ်တဲ့ 12S series မှာကျတော့ 1/1.28 inches ရှိတဲ့ Sony IMX7 ကိုသုံးမယ်လို့ပြောတယ်ဆိုတော့ဘာပဲဖြစ်ဒီ 1-inch sensor ကိုဘယ်လောက်ထိအလုပ်ဖြစ်အောင်လုပ်ပြနိုင်မလဲဆိုတာနဲ့ဒီ Mi 12S ကစောင့်ကြည့်ရမယ့်စီးရင်တော့ဝင်သွားပြီကျွန်တော်တို့လည်းတက်နိုင်ဆုံး review ယူနေလေးမြင်ရအောင်စူးစမ်းကြည့်မယ်ခင်ဗျားတို့ရော Xiaomi ပြောထားသလိုမျိုးပဲတကယ်အလုပ်လုပ်မယ်ထင်လားအလုပ်လုပ်မယ်ထင်လားဆိုတော့အလုပ်ဖြစ်မယ်ထင်လား gaming ဖြစ်ဖို့များတယ်လို့ထင်လားအောက်က comment တွေမှာခင်ဗျားတို့ရဲ့ထင်မြင်စချက်လေးတွေကိုဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့